Hi အားလုံးပဲမင်္ဂလာပါ Easy Learning English Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ဗီဒီယိုလေးမှာတော့အတန်တွဲနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာပါ ED ကိုဘယ်လိုအတန်ထွက်ရမလဲဆိုတာရယ် THE that ကိုပေါ့နော်ဘယ်လိုအတန်ထွက်ရမလဲဆိုတာကိုဒီကနေ့ဗီဒီယိုလေးမှာပြောပြပေးသွားမှာပဲဖြစ်ပါတယ်ရှင်ED ကိုအတန်ထွက်တဲ့အခါမှာတစ်ခါတလေဘယ်လိုထွက်ရမလဲဆိုပြီးတော့ရှုပ်ထွေးနေတာလေးတွေရှိတတ်တယ်။ ED ကိုအတန်ထွက်တဲ့နေရာမှာ၃မျိုးရှိပါတယ်။ပထမတစ်ခုကတော့ t တန်ဖြစ်ပါတယ်။ t ဆိုတဲ့အတန်ပေါ့နော်။အဲ့ဒါကတော့ဘယ်လိုနေရာတွေမှာလဲဆိုလို့ရှိရင်သူက after voiceless consonant sound တွေမှာဆိုလို့ရှိရင်တော့သူကtit ဆိုတဲ့အတန်ထွက်ရတယ် voiceless consonant ဆိုတာဘာတွေလဲဆိုတော့ consonant ဆိုတာကတော့ b တွေကိုပြောတာ b တန်ကိုပြောတာအလုံးလေးသိမယ်လို့ထင်တယ် voiceless consonant ဆိုတာကတော့အတန်တုန်ခါခြင်းမရှိတဲ့ b တန်တွေကိုပြောတာစကားပြောတဲ့နေရာမှာvoice ပေါ့နော်ဒီ level ကတုန်ခါတဲ့အတန်ရှိတယ်တုန်ခါပြီးတော့မပြောရတဲ့အတန်ရှိတယ် voiceless consonant တွေကဘာတွေလဲဆိုလို့ရှိရင်တော့ t p k sh ch the မဲဒီအတန်ဒီမှာဆိုလို့ရှိရင်ဒီ level ကတုန်ခါခြင်းမရှိဘူးပေါ့နော်အဲ့ဒီလိုမျိုးအတန်တွေရဲ့အနောက်မှာဆိုလို့ရှိရင်တော့t ဆိုပြီးတော့မှအတန်ထွက်ရတယ်ဒါဥမာလေးနဲ့ပြောလိုက်ရင်တော့ပို့ပြီးတော့မှရှင်းသွားလိမ့်မယ်နော်ဒီစာလုံးလေးတွေကိုကြည့်ကြည့်ပါ HELPED helped ဒီမှာ P ဆိုလို့ရှိရင်တော့ဖဆိုတဲ့အတန်ကပို့ပေါ်ပပလေးပြောရတယ်လေဘေးနဲ့ကတုန်ခါခြင်းမရှိဘူးအဲ့ဒီအတွက်ကြောင့်မလို့ဒီ P တန်ရဲ့အနောက်က ED ကိုတော့ tit ဆိုတဲ့အတန်နဲ့ထွက်ရတယ် helped ထတန်နဲ့ထွက်တာပေါ့နော် helped LOOKED looked ဒါကိုလည်းကြည့်လိုက်ပါဒီမှာဆိုရင်လေ ED ရဲ့အရှိမရှိတဲ့ K အဲ့ဒီ K ကခဆိုတဲ့အတန်ကလေဘေးမှာတုန်ခါခြင်းမရှိဘူး voiceless consonant ဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ looked ထတာနဲ့ထွက်ရတာပေါ့နော် looked WATCHED watched ဒီမှာလဲကြည့်လိုက် WATCH ဒီမှာ ED ရဲ့အရှိက H ကလည်းချတန်ပေါ့နော်ချတန်ဆိုတော့ဒီ level မှာတုန်ခါခြင်းမရှိတဲ့ voiceless consonant ဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့သူ့ရဲ့အနောက်က ED ဆိုလို့ရှင်တော့ watched အဲ့ဒီတန်လေးနဲ့ထွက်ရတယ်ပေါ့နော် watched LEUGHED ဒီမှာလဲကြည့်လိုက်ပါ LEUGH H ရဲ့အနောက်မှာပေါ့နော် ED ကအဲ့ဒီအတွက်ကြောင့်မလို့ H က loved ဆိုတဲ့အတန်အဲ့ဒါဖြစ်တဲ့အတွက်ကြောင့်မလို့ loved နောက်ကထတန်နဲ့တွားတယ်ပေါ့နော် LAUGH love ကဖာတန်နဲ့တွားတဲ့အတွက်ကြောင့်မလို့ loved နောက်က t ဆိုတဲ့အတန်လေးနဲ့တွားရပါတယ် KISSED kissed အဲ့ဒီမှာလည်းတူတူပါပဲဆိုတဲ့အတန်ပေါ့နော်ဒါက voiceless consonant ဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ kissed S ကနှစ်တန်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ kissed ပြီးတော့ WASHED washed ထတန်နဲ့တွားရတာပေါ့နော်ဒါကပထမဦးဆုံးတစ်မျိုး ED ကို t လို့အတန်ထွက်ရတယ်တစ်မျိုးပေါ့နော်နောက်တစ်ခုကတော့ ED ကိုနောက်ထပ်အတန်ထွက်တစ်မျိုးကကြတော့ voice consonant sound တွေရဲ့အနောက်မှာဆိုရင်တော့ဒါတန်ထွက်ရတယ်voice consonant sound ဆိုတာကတော့ခုနနဲ့ဆန့်ကျင်ဘက်ပေါ့နော်အတန်တုံခါခြင်းရှိတဲ့ဘီးတန်တွေကိုပြောတာဥပမာဆိုလို့ရှိရင်ဘဒဂမနဒီတန်တွေကိုပြောကြည့်လိုက်ပြောကြည့်တဲ့အခါမှာတုံခါခြင်းရှိပြီးတော့မှပြောရတယ်နော်ဘဒမနဂဗဇဂျစရဲပေါ့နော်ဒီလိုမျိုးပြောလိုက်တဲ့အခါမှာ voice ကပေါ့နော်ဒီ living ကအတန်ပါတုံခါပြီးတော့မှထွက်လာတဲ့အတန်တွေကိုအဲ့ဒီလိုအခါမျိုးမှာဆိုလို့ရှိရင်တော့ဒါတန်နဲ့ထွက်ရတယ်အဲ့ဒီစကားလုံးတွေရဲ့အနောက်က ED ဆိုရင်ပေါ့နော်ဥပမာ CALLED called CALL
la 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 တန်ဖြစ်တဲ့အတွက်ကြောင့်မလို့အနောက်က ed က called အတန်ထွက်ရတယ်နော်ဒီဓာတ်တန်ပေါ့နော် called ပြီးရင် cleaned clean နာတန်ပေါ့နော် n က နာတန်ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအနောက်က ed ကဓာတ်တန်ထွက်ရတယ် cleaned damaged damaged ဒီမှာဆိုလို့ရှိရင်လေ G ကဂါတန်ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီနောက်က ed က damaged loved left realized realized အဲ့ဒီလိုအတန်နေရဲ့အနောက်မှာ ed ဆိုရင် did တန်နဲ့ဒါတန်နဲ့ထွက်ရတာဖြစ်ပါတယ်ဒါဆိုရင်တော့နှစ်မျိုးတည်သွားပြီပေါ့နော်နောက်ဆုံးတစ်မျိုးကကြတော့ဘာလဲဆိုတော့ ed ကို it ဆိုတဲ့အတန်ထွက်ရတယ် did it ဆိုတဲ့အတန်ပေါ့နော်အဲ့ဒီ it ဆိုတဲ့အတန်ကကြတော့ဘယ်နေရာမှာထွက်ရမလဲဆိုရင် ed ရဲ့အရှိမ t ဒါမှမဟုတ် d ရှိနေလို့ရှိရင်အဲ့ဒီနောက်က ed ကို it ဆိုတဲ့အတန်ထွက်ရတယ်ဥပမာ wanted wanted it အတန်ပေါ့နော် wanted ဒီမှာဆိုရင်အရှိမ t ရှိတယ်တွေ့လား ed ရဲ့အရှိမ t ရှိတယ်အဲ့ဒီအတွက်ကြောင့်မလို့ wanted needed needed ဒီမှာဆိုရင်လေ ed ရဲ့အရှိမ d ရှိတဲ့အတွက်ကြောင့်မလို့ it တန်ထွက်တယ် needed educated ended စတဲ့စကားလုံးတွေမှာဆိုလို့ရှိရင်တော့ it ဆိုတဲ့အတန်ထွက်ရတယ်အဲ့ဒီတော့အခုပြောပြပေးခဲ့တာဆိုလို့ရှိရင်တော့အတန်က ed ကိုပေါ့နော်သုံးတန်ထွက်ရတယ်ပထမက t ဆိုတဲ့အတန်နောက်တစ်ခုကတော့ဒါအတန်ဖြစ်တယ်နောက်ဆုံးတစ်ခုကကြတော့ it ဆိုတဲ့အတန်ဖြစ်တယ်ပထမ t ဆိုတဲ့အတန်ကကြတော့ဒါ voiceless consonant ဆိုတဲ့အတန်တုံးခါခြင်းမရှိတဲ့စကားလုံးတွေပေါ့နော်ဒီပြီးစကားလုံးတွေရဲ့အနောက်မှာဆိုလို့ရှိရင်တော့ t ဆိုတဲ့အတန်ထွက်ရပြီးတော့မှ voice consonant ဆိုတဲ့အတန်တုံးခါပြီးတော့ပြောရတဲ့ consonant ပေါ့နော်ပြီးတန်တွေရဲ့အနောက်မှာဆိုလို့ရှိရင်တော့ဒါတန်ထွက်ရတယ်နောက်ဆုံးကတော့ t ဒါမှမဟုတ် d ရဲ့အနောက်က ed ဆိုလို့ရှိရင်တော့ it ဆိုတဲ့အတန်ထွက်ရတာပဲဖြစ်ပါတယ်ရှင်နောက်ထပ်သင်ခန်းစာတစ်ခုအနေနဲ့ကတော့ how to pronounce the the ကိုဘယ်လိုအတန်ထွက်ရမလဲဆိုတာလေးကိုပြောပြပေးမှာဖြစ်တယ်လွယ်တယ်တေချာလေးဂရုမစိုက်ဖြစ်ဘူးဆိုလို့ရှိရင်တော့တချို့မှားနိုင်တာလေးတွေကိုလေ့လာတွေ့ရှိရတဲ့အတွက်ကြောင့်မလို့ပြန်လဲပြီးတော့မျှဝေပေးခြင်းဖြစ်တယ်ပထမဦးဆုံးအတန်အတွက်တစ်မျိုးကတော့ the r ဆိုတဲ့တောင်းတဲ့ r နဲ့ပေါင်းထားတဲ့ the ရှောက်ပေါ့နော်ဒီအာကောင်ရဲ့အပေါ်ကိုကပ်ပြီးတော့ပြောရတယ် the I want the fried noodle the company and the people the man in this house အဲ့ဒီတော့ဒီလိုမျိုးပေါ့နော် the ဆိုပြီးတော့မှအဲ့ဒီလိုအကောင်ကပ်ပြီးတော့ပြောရတဲ့ the ကဘယ်နေရာမှာသုံးတာလဲဆိုရင်တော့ consonant လို့ခေါ်တဲ့ပြီးတန်တွေရဲ့အရှိမဆိုရင်အဲ့ဒီတဲ့ကို the လို့ဖတ်ရတယ် consonants တွေရဲ့အရှိမပြီးတန်တွေရဲ့အရှိမပြီးဆိုတာက a e i o u ဆိုတဲ့တရတန်တွေမဟုတ်တဲ့ပြီးတန်တွေပေါ့နော်အဲ့ဒီပြီးတန်တွေရဲ့အရှိမရှိတဲ့ the ကိုတော့ the လို့ဖတ်ရတယ်ပြီးတန်တွေကတော့အလုံးတည်တဲ့ a b c d e f g ဒါမျိုးတွေကတော့ပြီးတန်တွေပေါ့နော် a e i o u ဆိုတဲ့အတန်တွေဒါတွေကတော့တရတန်တွေလို့ခေါ်တာပေါ့နော်တရကတော့ vowel လို့ခေါ်တာပေါ့နော်ကဲဒီတော့ consonants တွေရဲ့အရှိက the ကိုဥပမာလေးတွေပေးပြီးတော့ပြောပြမယ် he liked the book သူကဒီစာအုပ်ကိုကြိုက်တယ်ဒီနေရာမှာကြည့်လိုက်ပါ book book က b က the ရဲ့အနောက်ကပေါ့နော် book ဒီ b ဟာဆိုလို့ရှိရင်ပြီးတန်ဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့သူ့ရဲ့အရှိမ the ဆိုရင်တော့ the လို့ဖတ်ရတယ် he liked the book နောက်တစ်ခုကြည့်မယ် they were the first people to arrive at the party they were the first people to arrive at the party ဒီမှာလဲကြည့်လိုက် the first f က the ရဲ့အနောက်က f ကပြီးတန်ဖြစ်တဲ့အတွက်ကြောင့်မလို့ the first the party ဒီလိုသုံးပေးရတာပါနော်
နောက်ထပ်အတန်အတွက် THE ကိုနောက်တစ်မျိုးကကြတော့သူက the လို့ဖတ်ရတယ် the လို့ကဘယ်ချိန်မှာဖတ်တာလဲဆိုတော့ vowel ဆိုတဲ့တရတန်တွေရဲ့အရှိမဆိုရင်တော့ the လို့ဖတ်တယ်တရတန်တွေဆိုတာအလုံးလဲသိမှာပါ r e u ပေါ့နော်ဒီလို a e i o u ဆိုတဲ့တရတန်တွေရဲ့အရှိမဆိုရင်တော့သူက the လို့ဖတ်ရတယ်ဥပမာ She reached the end of Park Street. She reached the end of Park Street. ဒီမှာဆိုလို့ရှိရင်လည်းကြည့်လိုက် the ရဲ့အနောက်က end and e က vowel ဆိုတဲ့တရတန်ဖြစ်တဲ့အတွက်ကြောင့်မလို့ the end လို့သုံးရတာဖြစ်ပါတယ်။နောက်တစ်ခု the incidents. theရဲ့အနောက်မှာကြည့်လိုက် I ကအာတန်ဖြစ်တဲ့အတွက်ကြောင့်မလို့တရတန်အဲ့ဒီအတွက်ကြောင့်မလို့ the incidents အဲ့လိုတန်ထွက်ရတယ်နောက်တစ်ခု the employee မှာဆိုလို့ရှင်လေ the ရဲ့အနောက်ကတရတန်ဖြစ်တဲ့အတွက်ကြောင့်မလို့ the လို့သုံးထားတာဖြစ်ပါတယ်နော် She watched her favorite movie for the 8th time She watched her favorite movie for the 8th time ဒီမှာလေ 8th ကတရတန်ဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ the နဲ့သုံးထားတာဖြစ်တယ် the opposite တော့ the ingredients တော့ the ocean တော့အဲ့လိုမျိုးပေါ့နော် a e i o u ရဲ့အရှိက there ဆိုရင်တော့ the လို့သုံးရတာဖြစ်ပါတယ်အဲ့ဒီမှာချွင်းချက်အနေနဲ့တော့ရှိတယ်ဥပမာ the European ကိုကြည့်လိုက် European ဆိုရင်ရှေ့ဆုံးမှာတော့ e နဲ့စတယ် there ရဲ့အနောက်မှာ e ပေါ့နော်အဲ့ဒီ e ကအကုန်လုံးကပေါ့နော်တရလို့ထင်လိမ့်မယ်ဒါပေမဲ့သူကအတန်ထွက်တဲ့အခါမှာ European လို့အတန်ထွက်တယ်သူက y တန်နဲ့အတန်ထွက်တဲ့အကြောင်းမလို့ the European လို့ပဲပြောတယ် the European လို့မပြောပါဘူးเนาะ the one ကိုလည်းကြည့်လိုက် the one ဒါရဲ့အနောက်မှာ a e i o u o ဖြစ်တယ်ပေါ့เนาะ the one ပေါ့เนาะဒါပေမဲ့ o နဲ့စပေမဲ့အတန်ထွက်တဲ့အခါကျတော့ तू ကအတန်နဲ့မထွက်ဘဲနဲ့ one ဆိုတဲ့အတန်နဲ့ထွက်တဲ့အတွက်ကြောင့်မလို့ the one လို့ပဲဖတ်ပါတယ် the one လို့မဖတ်ရပါဘူးဟုတ်ပြီဒါဆိုလို့ရှိရင်တော့အခုပေါ့နော် THE ကိုအတန်ထွက်တဲ့နေရာမှာနှစ်မျိုးထွက်ရတယ်ဆိုတဲ့အကြောင်းလေးကိုသိသွားပြီဖြစ်ပါတယ်ဘီးတန်လားတရတန်လားဆိုတာလေးကိုကြည့်ရှုပြီးတော့မှဘီးတန်ရဲ့အရှိမဆိုရင် the လို့ထွက်ပြီးတော့မှတရတန်ရဲ့အရှိမဆိုရင်တော့ the လို့ထွက်ရမှာပဲဖြစ်ပါတယ်ရှင်ဒီကနေ့မှာတော့ pronunciation နဲ့ပတ်သက်ပြီးတော့မှာပေါ့နော်ပြောပြပေးခဲ့တာဖြစ်တယ်ပထမတစ်မျိုးကတော့ ed ကိုဘယ်လိုတန်ထွက်မလဲနောက်တစ်မျိုးကတော့ဒါပေါ့နော် THE ကိုဘယ်လိုအတန်ထွက်မလဲဆိုတာလေးကိုပြောပြပေးခဲ့တာဖြစ်တယ်လေ့လာလို့ရရှိချက်တွေကိုပြန်လည်ပြီးတော့မျှဝေပေးတာဖြစ်ပါတယ်ရှင်အလုံးကဗီဒီယိုလေးကိုကြိုက်နေတတ်တဲ့ဆိုရင် like လေးလုပ်ခဲ့ပေးပြီးတော့မှကျမတို့ရဲ့ Easy Learning English Channel လေးကိုလည်း subscribe လေးလုပ်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါနောက်တစ်နေ့သင်ခန်းစာတွေကြမှာအားလုံးပဲပြန်လည်တွေ့ဆုံကြမယ်ရှင်အားလုံးပဲကျန်းမာချမ်းသာကြပါစေ